Facebook မှာကို tag တွေ့ထားတဲ့ post တွေ comment တွေဓာတ်ပုံတွေကိုဘယ်လိုဖယ်ရှားနိုင်ပါသလဲ강건 knowledge sharing ကနေပတ်စံနိပညာဘုဒ္ဓတာများကိုတက်ဆက်ပေးလျက်ရှိပါတယ်강건နိပညာ channel ကို subscribe လုပ်ရသေးတဲ့မိတ်ဆွေများလည်း subscribe လုပ်ပြီးဖိနှအခေါင်းလောင်းလေးကိုတီးခဲ့ပေးကြပါနောက်တစ်ခါဗီဒီယိုများကိုလည်း like share comment လေးနဲ့အပ်ပေးကြကြဖို့မေတ္တာရခံပါတယ် Facebook ကိုနှိပ်ပြီးတော့မိမိတို့ရဲ့ Facebook page ကိုဝင်လိုက်ကြအောင်ပါအခုလို Facebook ပွင့်လာပါပြီအဲ့တော့ပွင့်လာရင်အခုလို memory account အဝိုင်းလေးကိုထပ်ပြီးတော့နှိပ်ပေးလိုက်ပါဟိုနှိပ်ပေးလိုက်ရင် profile စာမျက်နှာပေါ်လာပါပြီအဲ့တော့ဘေးကအဆက်34ကိုထပ်ပြီးတော့နှိပ်ပေးလိုက်ပါနှိပ်ပေးလိုက်ရင် profile setting စာမျက်နှာအခုလို့ပွင့်လာပါလိမ့်မယ်အဲ့တော့အဲ့ဒီမှာ activity log ဆိုတဲ့နေရာလေးကိုဖိပြီးတော့ထောက်ပေးလိုက်ပါအခုလို့စာမျက်နှာထပ်ပေါ်လာပါလိမ့်မယ်အဲ့တော့အဲ့ဒီမှာ manage your text ကိုနှိပ်ပေးလိုက်ပါမိမိတို့ tag လုပ်ခဲ့လိုက်တဲ့ post တွေအားလုံးဟာရက်ဆွဲလိုက်ပေါ်လာပါလိမ့်မယ်မိမိတို့အရင်က tag တွဲခဲ့တဲ့ post တွေဓာတ်ပုံတွေ comment တွေရက်ဆွဲလိုက်တစ်ခုချင်းစီကိုပေါ်လာပါလိမ့်မယ်ဒီအပေါ်က filter ကိုနှိပ်လိုက်ရင်ရွေးစရာအုပ်စုနှစ်ခုပေါ်လာပါတယ်အဲ့တော့တစ်ခုက category တွေကိုဝယ်မယ်ဆိုရင်all you in post comment photo video အားလုံးကိုပြပေးပါတယ်အဲ့တော့အလကဟာယူရင် tag လုပ်ထားတဲ့ post နဲ့ comment ကိုပဲပြပေးပါလိမ့်မယ်အဲ့တော့အောက်ဆုံးကဟာကိုယူရင်တော့ကို tag ထားတဲ့ဓာတ်ပုံကိုပဲပြပေးပါလိမ့်မယ်ကို tag ထားတဲ့အရာအားလုံးကိုမြင်ကျင်တော့ all ကိုယူပေးရပါမယ်အဲ့တော့ all ကို select လုပ်ပြီးတော့နှိပ်ပေးပြီးတော့ဝင်လိုက်ပါမယ်အဲ့တော့အခုမိမိတို့တင်ထားတဲ့ post တွေအားလုံးပြပေးနေပါတယ်ဒီထဲမှာတော့ tag တွဲထားတဲ့ post တွေရဲ့များနေတဲ့အတွက် post တွေကြီးပဲပေါ်ပြနေတာဖြစ်ပါတယ်အဲတော့ tag လုပ်ထားတဲ့ photo ကိုရွေးကြည့်ပါဦးမယ် tag လုပ်ထားတဲ့ဓာတ်ပုံကတစ်ခုတည်းရှိပါတယ်ဒါကြောင့်မလို့တစ်ခုတည်းကိုပဲတွေ့ရပါတယ် activity log ထဲကနေပြီးတော့ tag တွေစင်မှန်ဖို့ရ manage your tag ကိုနှိပ်ပေးရပါမယ် yes or like tag တွဲထားတဲ့post တွေ photo တွေ comment တွေအားလုံးပေါ်လာပါလိမ့်မယ်ထွက်ချင်တဲ့ tag တွဲထားတဲ့ post ရှေ့ကအကွက်ထဲကို select လုပ်ပေးလိုက်တာနဲ့အောက်ကပေါ်လာတဲ့ remove tags ကိုနှိပ်ပေးလိုက်ရင်အဲ့ဒီ tag တွဲတဲ့ post ကိုဖျက်ပေးလိုက်ပါလိမ့်မယ်နောက်နေ့ကျတော့ဒီကအဆက်30ကိုနှိပ်ပေးလိုက်ရင်ယခုလို pop up menu ပေါ်လာပါလိမ့်မယ်ကိုယ်တက်တွဲထားတဲ့ post ကိုပြန်ကြည့်ကြရင်တော့ view ကိုနှိပ်ပေးရပါလိမ့်မယ်ဒါဆိုရင်အဲ့ဒီ post အဟောင်းကိုပြန်ဖတ်ကြည့်လို့ရနေပါပြီတခါ profile ကနေပြီးတော့ခဏဖြောက်ထားကြရင်တော့ hide from profile လို့နှိပ်ပေးရပါမယ်အဲ့တော့ tag ထွက်တာလေးကိုဖြုတ်ချင်တော့ remove tag ကိုနှိပ်ပေးလိုက်အောင်လုပ်ရှိပါတယ်ဒါဆိုရင်အဲ့ဒီ post ကပျောက်သွားရပါပြီနောက်တစ်ခုက tag တွဲထားတဲ့ဓာတ်ပုံရဲ့ tag ကိုဖျက်ရှားပြပါမယ် tag တွဲထားတဲ့ဓာတ်ပုံကို select လုပ်ပါမယ်အဲ့တော့အောက်က remove tag ကိုနှိပ်လို့ရတယ်လို့ဘေးကအဆက်30နှိပ်ပြီးပေါ်လာတော့ remove tag ကိုနှိပ်လို့လည်းရပါတယ်အဲ့တော့ tag ကိုတကယ်ဖျက်မှာတာမေးပါတယ်ဖျက်မှာဆိုရင်တော့ remove ကိုထပ်ပြီးနှိပ်ပြလိုက်ပါအဲ့တော့ tag တွဲထားတဲ့ဓာတ်ပုံကိုဖျက်လိုက်ပါပြီအဲ့တော့အဲ့ဒီတက်ပုံမပေါ်တော့ပါဘူးအဲ့တော့ဒီလိုနည်းနဲ့မိမိ tag တွဲထားတဲ့ post တွေဓာတ်ပုံတွေ video တွေ comment များကိုလွယ်လွယ်တကူဖယ်ရှားနိုင်အောင်တင်ဆက်ပေးလိုက်ရပါတယ်အဲ့တော့ tag ဖယ်ရှားလို့လည်းမိတ်ဆွေများအဆင်ပြေစွာနဲ့ဆောင်ရွက်နိုင်လိမ့်မယ်လို့မျှော်လင့်ပါတယ်ဟုတ်ကဲ့ပါဒီ video လေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်အဲ့တော့ဒီ video လေးကိုနှစ်သက်အဖြစ် like share comment လေးလုပ်ပြီးတော့အပိချင်းမြင်ကြကြောင်းမေတ္တာရခံလို့ပါတယ်နောက်တစ်ခါကံကောနိပညာ channel ကို subscribe မလုပ်ရသေးတဲ့မိတ်ဆွေများလည်းယခုပဲ subscribe ထပ်မံလုပ်ပြီးတော့ယင်မိမိရဲ့ video များအပိကြကြပါဦးနောက်ထပ်ထွက်လာမယ့် video မှာပြန်လည်ဆုံစည်းကြပါစို့ကျေးဇူးတင်ပါတယ်